Journey software မှာကြိုဆိုပါရစေဒီဗီဒီယိုမှာတော့ customer maintenance အကြောင်းရှင်းပြပေးမှာဖြစ်ပါတယ် customer maintenance ကိုအသုံးပြုနိုင်မှုအတွက် customer တွေက customer ကိုတွားပြီးတော့ဖွင့်ပြရမှာဖြစ်ပါတယ်ဒီနေရာမှာတော့ customer name တွေ customer code တွေပြီးတော့ control account တွေကိုရွေးချယ်ပေးရမှာဖြစ်ပါတယ် auto code ဆိုလို့ရှိရင်တော့ auto ချပေးမယ် code ဖြစ်ပါတယ်ဒီနေရာမှာတော့ကို customer ရဲ့အမျိုးအစားတွေကိုလာပြီးတော့ရွေးချယ်သတ်မှတ်လို့ရပါတယ်ဒီညမှာတော့လိပ်စာတွေဆက်သွယ်ရမယ့်သူရဲ့ဖုန်းနံပါတ်တွေ email တွေကို customer နဲ့ပတ်သက်တဲ့လုပ်ငန်းဆိုင်ရာအကြောင်းအရာတွေလာပြီးရွေးချယ်သတ်မှတ်လို့ရတယ်သို့တော့သတိထားမှာတစ်ခုကတော့အနီရောင်ကမဖြစ်မနေဖြစ်ရမယ်အရာတွေပဲဖြစ်ပါတယ်picture အောက်မှာတော့ကို customer company ရဲ့ logo လာပြီး attach လုပ်လို့ရတယ် customer price ကိုတော့ကျွန်တော်လာမဲ့ stock module ရဲ့ price group ခေါင်းစဉ်အောင်မှာရှင်းပြပေးမှာဖြစ်ပါတယ်ဒီနေရာမှာတော့ customer စီမှာ department တွေအများကြီးရှိပါတယ်အဲ့ department တွေအလိုက်ကိုလာပြီးတော့ဖုန်းနံပါတ် email လာပြီးသတ်မှတ်ထားလို့ရပါတယ်ဒါကတော့ဒီကို customer ရဲ့ဒီ member registration နဲ့ပတ်သက်တဲ့ဒီ information တွေလာပြီးတော့တင်စီထားလို့ရပါတယ်ကို customer ရဲ့ company တွေဟာ company တစ်ခုထက်မကလည်းရှိနိုင်တယ်လို့ godown တွေလည်းရှိနိုင်ပါတယ်ဒါကြောင့်မလို့ဒီ godown တွေရဲ့လိပ်စာတွေဒီကို customer ရဲ့ဒီရုံးခွဲလိပ်စာတွေဖုန်းနံပါတ်တွေဒီမှာလာပြီးတော့သတ်မှတ်ထားလို့ရပါတယ်အားလုံးပြီးပြီဆိုရင်တော့ save ကိုနှိပ်ပေးရမှာဖြစ်ပါတယ် notes နေရာမှာတော့ကိုမှတ်သားထားခြင်းတဲ့အကြောင်းအရာလေးတွေကိုလာပြီးတော့မှတ်သားထားလို့ရပါတယ် file attachment တော့ဒီကို customer နဲ့သဘောတူညီထားတဲ့စာချုပ်စာတမ်းတွေစာရွက်စာတမ်းတွေလာပြီးတော့တခါတည်း attachment အနေနဲ့လာပြီးတွဲထားလို့ရပါတယ်ပြီးရင်တော့ save ကိုနှိပ်ပေးရပါမယ်ကျေးဇူးတင်ပါတယ်